တနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ1ရက်နေ့ညနေခொနည်းနေ့တော်တွေမှာဝေးချေကံလုပ်ငန်းစီးပွားကံတိုးတက်လာမယ်ချက်ခဲတွေကြားကိုဖြတ်သန်းပြီးတော့မိမိလိုလားချက်တွေအောင်မြောင်ဆောင်ရွက်နိုင်တယ်ကာလတန်ကြာဆန့်ကျင်ထားတဲ့လုပ်တွေကိုပြန်လည်ဆောင်ရွက်နိုင်လိမ့်မယ်ရပိုင်ခွင့်လေးတွေကိုပြန်လဲတောင်းဆိုရယူနိုင်တဲ့ကံပွင့်နဲ့အလုံးမရှိသူလောရရွေရှိသူတိုးတက်မယ်တရက်နေ့ရတော့ကိုယ်တွေအရာရာစင်ပြေပြီးတိုးတက်တဲ့ကာလတစ်ခုဖြစ်တယ်နေ့ရက်နေ့မှာရာတိုက်ခံနေနဲ့ရှင်ပြီးလောရမယ်စီစဉ်နာနဲ့လက်တွေခွာဟမယ်သုံးရက်နေ့မှာထူးထူးခြားခြားကောင်းတဲ့ကံတွေပေါ်တယ်အလုံးရည်မှန်းချက်နဲ့ဘဝရည်ရွယ်ချက်တွေအောင်မြင်မယ်လေးရက်နေ့မှာရပိုင်ခွင့်တွေလက်ဝဲပြန်ရခြင်းခက်ခဲအားလုံးပြည့်လျောင်ဖြစ်ရှင်းနိုင်ခြင်းနဲ့ခရီးကိစ္စဆင်ပြေခြင်းတွေကြုံမယ်။၅ရက်နေ့ကတော့အချမ်းစီရွယ်ချက်မှန်သမျှအလုံးစုံအဆင်ပြေအောင်ဆောင်ရွက်နိုင်တဲ့ကံခွင့်လမ်းနဲ့ဘဝတုတ်တက်မှုကိုဖွင့်ပေါ်တယ်။၆ရက်နေ့မှာငွေကြေးကုန်ကြများတတ်တယ်။အနောက်ရက်ကိုတည်သွားစရာနေရာဖြစ်တတ်တယ်။နေ့တနင်္ဂနွေနဲ့သုံးနိုင်ကြမှာသွားလာနေထိုင်ကြည့်ဆိုင်ရမယ်ခொနည်းနည်းကတော့ရံကိုများတာစိတ်ပမှန်လူပမှန်ဖြစ်တတ်တာကိုယ့်အပေါ်မှာဒုက္ခပေးသူတွေနဲ့တနေ့တာတွေ့ရတတ်တယ်နောက်အရက်ကိုအနေများတဲ့အရက်ဖြစ်တဲ့ပြင်မြောက်အရက်ကိုသွားစဉ်မတော်တဆနေတယ်ရည်ရှိတတ်တယ်အဓိကမြောက်အရက်ကိုဒီသွားစဉ်မနေ့ဆယ်နိုင်ခွဲနဲ့ဆယ်နှစ်နိုင်ကြာမှာရာနောက်ရှင်းတဲ့ပဋိပက္ခာတွေရှိတတ်တယ်ဒီကာလအတွင်းမှာတနင်္လာနေ့အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေကိုယ်ကိုကောင်းချိုးပေးတယ်တနင်္ဂနွေနေ့သောကြာနေ့မွေးသူများကြောင့်စိတ်နောက်ရှင်းတယ်ဖြစ်ရတတ်တယ်နံပါတ်8ကိုခွန်ကနန်းနေ့ချိုးပေးတယ်အနဲ့ရောင်အပြာရင်ရောင်မိခိုးရောင်တို့ကိုဝစ်စင်သွန်ဆွဲပြီးတော့အလိုရှိရာကိစ္စများဆောင်ရွက်နိုင်တယ်။အဖြူရောင်ပန်းမွေလေးတွေဖျားကတ်လို့ပြီးလိုရာကိစ္စများဆောင်ရွက်ပါကျေးဇူးတင်ပါတယ်။တနင်္လာနေ့ပွဲသူအားလုံးမင်္ဂလာပါ။2024ခုနှစ်ဇူလိုင်လ1ရက်နေ့နေ့9ရက်နေ့အတော်တွင်မှရန်နောက်ဆက်တီကြားရရဖြတ်သန်းရမယ်။အလွယ်တကူရခြင်းမရှိဘူးဥဒိယလမ်းကြောင်းတက်လျှောက်အတိုက်ခံအခက်ခဲရန်အနောက်ဆက်တည်နေဒေတိုက်တွေ့မယ်မူလစီစဉ်တာနဲ့လက်တွေ့ကွာဟမယ်ဒီရက်ပိုင်းတွင်ဂတိပြည့်စည်သူတွေနဲ့တွေ့တတ်တယ်သောင်းစင်မထားသင့်သူကိုထားတာအချင်းမားတာမြတ်တာရေးရမှာစိတ်နောက်ဆက်လေးလည်းရှိတတ်တယ်တရက်နေ့ကတော့ရန်နောက်ဆက်တည်နေရှင်ပြီးလောရမယ်နေ့ရက်နေ့မှာထူးခြားတဲ့ပြောင်းလဲတဲ့တိုးတက်မှုတွေရှိလာမယ်။ဝေကြည်ကံကောင်းမယ်။သုံးရက်နေ့မှာရပိုင်ခွင့်လက်ဝဲပြန်ရခြင်းဘဝတိုးတက်ခြင်းကိုကြုံမယ်။လေးရက်နေ့မှာလုံသမျှထွန်းပေါက်ဆင်ပြေပြီးတော့တိုးတက်သွားမယ်။ငါးရက်နေ့မှာဝေကုံများမယ်ကိုယ်ကိစ္စတွေသူတစ်ပါးကိစ္စတွေလောက်ကင်နေရမယ်။၆ရက်နေ့မှာရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့မယ်။အနောက်ရက်ကိုဦးတည်သွားစေနေဖြစ်တတ်တယ်။နေ့တနင်္ဂနွေနဲ့သုံးနိုင်ကြအသွာလာကြီးဆက်ရမယ်ခொနည်းနည်းကတော့စူပေါင်းလုပ်ငန်းအကျိုးပေးတယ်မိန်ကောင်းဆွေကောင်းတောက်ကူရမယ်အလှူမင်္ဂလာကိစ္စတွေပါဝင်ပတ်သက်ရမယ်မြောင်းရက်ကိုတည်သွားစေနေဖြစ်တတ်တယ်မနေ့စင်တိုင်းခွဲနဲ့စနေနိုင်တွင်သွာလာကြီးဆက်ရလိမ့်မယ်ကြာသာပတိနေ့သောက်ချာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်အင်္ဂါနေ့ဗုဒ္ဓနေ့မွေးတဲ့သူတွေဒုက္ခပေးတတ်တယ်ကိုးငါခွန်ကနန်းနေအကျိုးပေးတယ်အနီရောင်ချက်သွေးရောင်ပန်းရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စလောက်ကင်မှာအနီရောင်ပန်းပွင့်ဖျားကတ်လူပြီးအလိုရှိရာဆူတောင်းမှာဆူတောင်းပြည့်မယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ1ရက်နေ့ညနေ9ရက်နေ့တော်တွင်မှာဥတီကျဲပြောင်းပြီးလုပ်တဲ့ကိစ္စတွေအောင်မြင်မယ်အခက်အခဲအလုံးကိုပြည့်လျောက်ဖြစ်ရှင်းနိုင်လိမ့်မယ်လူမျိုးခွဲချိုးပေးမယ်မိကောင်းဆွေကောင်းတောက်ကူရမယ်အတိုက်ခံအားလုံးကိုကြော်ပြီးလိုလားချက်ရည်ရွယ်ချက်တွေကိုပြည့်မြောက်အောင်ဆောင်ရွက်နိုင်လိမ့်မယ်ပစ္စည်းပျောက်ရှာများတတ်တဲ့ငွေမချီးနဲ့ဆုံးတတ်တဲ့တ
တရက်နေ့မှာဥတီကျဲပြောင်းပြီးလုပ်တဲ့ကိစ္စတွေရဲ့အထုတလဲကြိုးပြမှုကိုကြောင်းမယ်။နှစ်ရက်နေ့မှာဝေကြီးကံကောင်းခြင်းလက်ဖွင့်ခြင်းကိုကြောင်းမယ်။သုံးရက်နေ့ဟာရံများတဲ့နေ့တစ်ခုဖြစ်တဲ့စိတ်ပင်ပန်းလေးပဲ။လေးရက်နေ့မှာဆုံးဖြတ်ချက်မှန်မယ်။ပေါ်လာတဲ့ခွင့်ရတွေကိုလက်တွေ့သုံးချလို့အစဉ်ပြေမယ်။ငါးရက်နေ့မှာရပိုင်ခွင့်တွေပြန်လဲတောင်းလို့ရတဲ့အရဝေးနဲ့ဆက်သွယ်လို့ကောင်းတဲ့နေ့ဖြစ်တဲ့6ရက်နေ့ကငွေကြေးကံလုပ်ငန်းကံအထူးတိုးတက်ပဲရပိုင်ခွင့်လက်ဝယ်ရမယ်တိုးတက်မှုကံထူးထူးခြားခြားကောင်းမယ်မတော်တဆအနည်းကယူဆရမယ်နေ့တနိုင်ခွဲနဲ့သုံးနိုင်ကြအနောက်ရက်ကိုသွားစေအနည်းဖြစ်တတ်တယ်ခုနှစ်ရက်နေ့မှာထူးခြားတဲ့ဥတီကျက်ပြောင်းလဲတဲ့တိုးတက်မှုတွေကနေလောယာစန္ဒပြည့်စုံခြင်းကိုကြုံနိုင်တယ်ရှင်ပြန်မှုအောင်မယ်မြောက်ရကူတည်သွားစရာနေဖြစ်တတ်တယ်မနဲ့ဇန်နိုင်ခွဲနဲ့ဆက်နေနိုင်ကြအသွာလာဂိယူဆိုင်ရမယ်ကြာသာပတိနေဗုဒ္ဓနေစနေနေ့မွေးသူတွေကောင်းချိုးပေးလိမ့်မယ်တနေ့ကတွင်တနေ့လာမွေးသူတွေဒုက္ခပေးလိမ့်မယ်ခေါငါကိုကနအချိုးပေးတယ်အစိမ်းရောင်ဖြူရောင်မိခိုးရောင်တို့ကိုတောင်းပြီးအလိုရှိရာကိစ္စဆောင်ရွက်ပါအစိမ်းရောင်သေခွင်းတစ်ခုကိုပိုင်ဆိုင်တဲ့တဲ့ဆောင်ပါထူးခြားစွာကောင်းခြင်းကံကိုရပါလိမ့်မယ်ကျေးဇူးတင်ပါတယ်ပေါထုနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ1ရက်နေ့ရက်နေ့9ရက်နေ့တော်တွင်မှာအလုံးရည်မှန်းချက်ရွယ်ချက်အောင်မြင်မယ်မိကောင်းဆွေကောင်းထောက်ကူရမယ်ရှင်ပြန်မှုအောင်မြင်မယ်အလိုစန္ဒရှိသည့်တို့ကိုလက်တွေ့ဆောင်ရွက်ပြီးတိုးတက်ခြင်းကြောင့်မယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလုပ်ကြခြင်းတို့ကနေကောင်းသောအကျိုးရမယ်98,500မြတ်တာနှစ်ခုစလုံးလည်းကောင်းတယ်အတတ်ပညာဘဝတိုးတက်မယ်တရက်နေ့ကအရာရာကောင်းသောနေထိုင်နဲ့တိုးတက်တဲ့ခံဖွင့်တယ်နေ့ရက်နေ့မှာပုံမမြင့်မားသောကံတစ်ခုကိုရအောင်ဖန်တီးနိုင်ခြင်းနဲ့ဘဝတိုးတက်မှုရနိုင်တဲ့နေထိုင်ရှိတယ်သောရက်နေ့ကတော့ယံပြဿနာနဲ့ထိတိုက်တွေ့ပြီးမှအဆင်ပြေမယ်။လေးရက်နေ့မိကောင်းဆွေကောင်းထောက်ကူရမယ်။ရည်မှန်းချက်အောင်မြင်မယ်ဘဝတိုးတက်မယ်။ငါးရက်နေ့ခရီးကိစ္စအဆင်ပြေမယ်။အရက်ဝေးနဲ့ဆက်ဆက်ကြိုးပမ့်မယ်။၆ရက်နေ့လက်ပွင့်ကံပွင့်ကံကောင်းခြင်းရှိတယ်။ဒါပေမဲ့နေ့တနိုင်ခွဲကြော်ပြီးညနေ၃နာရီတွင်မှအနောက်ရက်ကိုတည်သွားစရာနေရှိတတ်တယ်။9ရက်နေ့ကယံတိုက်ခံနေကြတဲ့ထိုးပေါက်ပြီးအောင်မြင်တဲ့နေသားရှိတယ်မြောက်ရကုန်တည်သွားစရာနေရှိတတ်တယ်မနေ့10နိုင်ခွဲနဲ့17နိုင်ကြာရံပတိဘက်ကနေကြုံမယ်17နိုင်နောက်ပိုင်းအရာရာအဆင်ပြေတဲ့ကံနဲ့အလိုရှိသလိုတိုးတက်အောင်ဆောင်ရွက်သွားနိုင်နေမယ်ဇာသပတိနေ့ဗုဒ္ဓနေ့ရင်္ဂနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္လာနေ့သောကြာနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်တယ်369ခဏနေကြိုးပေးတယ်အပြာရောင်ပန်းရောင်နှုတ်နှစ်ရောင်တွေကိုသုံးဆွဲပြီးအလိုရှိရာဆောင်ရွက်နိုင်ပါတယ်အနီရောင်ပန်းဝင်လေးတွေဖျားကတ်တူပြီးအလိုရှိရာဆူတောင်းရန်ဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဇာသပတိနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ1ရက်ကနေ9ရက်နေ့အတွင်းမှာဆုံးဖြတ်ချက်တွေမှန်မယ်ဘဝတစ်စချိုးပြောင်းလိမ့်မယ်ကိုယ့်ရဲ့ကံကြမ္မာအလှည့်ပြောင်းနေထူးထူးခြားခြားဖြစ်နေမယ်မူလစီစဉ်နိုင်တဲ့လောကမတူတော့ဘဲနဲ့ဘဝအစ်စ်တစ်ခုရဲ့နှစ်သာရကိုရရှိသွားမယ်နေတိုင်းနေတိုင်းရဲ့အကြောင်းအရာတွေကသစ်လွင်နေမယ်လမ်းကြောင်းဟောင်းနဲ့မတူဘဲနဲ့လမ်းသစ်တွေပဲကိုရောက်ပြီးတော့ဘဝတစ်စချိုးပြောင်းလဲနိုင်သောကံခွေရေးကိုတပတ်အတွင်းဆက်တိုက်ကျုံသွားလိမ့်မယ်တရက်နေရတော့အများအားဆင်ပြေမယ်လုံးသမျှတိုးတက်မယ်။နှစ်ရက်နေရလုံငယ်နဲ့နှစ်လဆက်တိုက်စဉ်းစားပြီးမလုံဖြစ်သေးတယ်လို့လုံဖြစ်သွားလိမ့်မယ်။သုံးရက်နေမှာမိကောင်းဆွေကောင်းထောက်ကူရမယ်။အမျိုးသမီးကြီးကဲကူညီရမယ်။ဘဝတိုးတက်မယ်။လေးရက်နေမှာအကြီးကဲတို့ရဲ့ဓာတ်ရိုက်အကျိုးပေးမှုကိုရရှိမယ်။ကောင်းသောကံတိုးတက်မှုနဲ့အောင်မြင်ကြောကြားမှုကိုရမယ်။ငါးရက်နေမှာမထင်မှတ်ပဲသွားလိုက်တဲ့ခီးရနေအောင်မြင်မယ်ဘာသာရေးရာကိစ္စစောင့်ရတဲ့သူတွေနဲ့တွေ့တတ်တယ်6ရက်နေ့အရာရာဆင်ပြေမယ်စိတ်ချမ်းသာမယ်မေတ္တာရေးရာကံကောင်းမယ်
အနောက်ရဥတီသွားစဉ်အနည်းရှိတတ်တယ်နေ့တနင်္ဂနွေနဲ့သုံးနိုင်ကြသတိထားခုနှစ်ရက်နေ့မှာဥတီချက်စစ်နဲ့သွားခြင်းချိုးပေးတယ်အရဝေးကအဆက်အသွယ်ကောင်းနေရတတ်တယ်မနေ့ဆယ်နိုင်ခွဲနဲ့ဆယ်နိုင်ကြမှာတော့ရံများမယ်မြောက်ရက်ကအနည်းလေးဖြစ်တတ်တယ်မြောက်ရက်သွားစဉ်အနည်းရှိတတ်တယ်ဆယ်နိုင်ကျော်သွားပြီးရင်တော့ရရာဆင်ပြေမှာမို့တနင်္လာနေ့ငါနေ့ဗုဒ္ဓနေ့မွေးသူတွေကောင်းချိုးပေးတယ်တနင်္ဂနွေစနေမွေးသူများကြောင့်အနောက်ဆက်တီဖြစ်တတ်တယ်တင့်ငါးကိုကနန်းနေကျူပေးတယ်အဝါရောက်လေးမရောက်နှုတ်နေအောင်နေသုံးပြီးအလိုရှိရာကိစ္စဆောင်ရပါအဝါရောက်ပန်းဝင်ကိုနှစ်ပေးမှထားထူးခြားတဲ့ကံတွေကောင်းလာနိုင်မယ်ကျေးဇူးတင်ပါတယ်တောက်ကြနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ1ရက်နေ့ကနေ9ရက်နေ့အတွင်းမှာမိမိလိုရာဆန္ဒအားလုံးပြည့်မြောက်ဆောင်ရနိုင်မယ်အခက်အခဲလုံးကိုကျော်လာနိုင်လိမ့်မယ်သူတစ်ပါးနဲ့မတူတဲ့ရှုထောင့်နေရာတွေလုတ်ကင်နိုင်လိမ့်မယ်ဝေကုံချေးကြခံပြီးလုတ်တဲ့လုတ်တရားကောင်းသောအကျိုးကျေးဇူးကိုလည်းရနိုင်တယ်ဒီကာလအတွင်းကုန်ကြတဲ့ငွေတွေကကောင်းသောအကျိုးဆက်တွေကိုဖြစ်ထွန်းစေလိမ့်မယ်ဒီကာလအတွင်းပင်မသမျှသည့်ကိုယ်တွေအနာဂတ်ကောင်းကိုရလိမ့်မယ်နေ့ရတော့ဒုရချာချာကောင်းတဲ့ရက်တစ်ခုဖြစ်တယ်နေ့ရနေ့ရတော့ပြဿနာတွေနဲ့ထိတိုက်တွေ့မယ်ယဉ်ကျေးသူများနဲ့စကားများတတ်တယ်သုံးရက်နေ့မေကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းကိုကြုံမယ်။၄ရက်နေ့မှာအရဝေးနဲ့ဆက်ဆက်ပြီးလှုပ်တဲ့လှုပ်ချိုးပေးမယ်။၅ရက်နေ့မှာဝေးချေလုံငန်းရရကံဖြာဖြာတိုးတက်မယ်။၆ရက်နေ့မှာမတော်တဆနဲ့ကြူဆိုင်ရမယ်။အနောက်ရောက်ဥတီသွားစရာနဲ့ရှိတတ်တဲ့နေ့တနိုင်ခွဲနဲ့ညနေ၃နိုင်တွင်သတိထားမယ်။၇ရက်နေ့မှာဥတီကျဲပြောင်းပြီးလှုပ်တာအဆင်ပြေမယ်။အရာရာကံကောင်းတယ်ဒါပေမဲ့မနေ့၁၀နိုင်ခွဲနဲ့၁၀နိုင်တွင်မှာတော့မြောက်ရဥတီသွားစရာနဲ့ရှိတော့တော့ကြူဆိုင်ရမယ်။အိမ်နိုင်ကိုကျော်သွားပြီးရင်တော့ထူးခြားတဲ့ကောင်းခြင်းစင်ပြေခြင်းတွေလွှမ်းသွားလိမ့်မယ်။ကြာသာပတိနေဗုဒ္ဓနေငါနေမွေးသူတွေကိုကောင်းချိုးပေးလိမ့်မယ်။လင်းလာနေသောကြာနေမွေးသူတွေဒုက္ခပေးတတ်တယ်။သုံးခုကိုကနံချိုးပေးတယ်။အပြာရောင်ပန်းရောင်နှုတ်နေရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စတွေဆောင်ရွက်ရင်အောင်မြင်နိုင်တယ်။ဒီကာလအတွင်းပိုက်ဆံကျွေစေတစေကိုအဝိနန္ဒပြပြန်ပြီးလူနဲ့ဆောင်မှာထူးထူးခြားခြားကောင်းခြင်းကံနဲ့အချိုးပေးခြင်းတွေကိုရရှိပါလိမ့်မယ်ကျေးဇူးတင်ပါစနေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ1ရက်နေ့ရက်နေ့ခုနှစ်ရက်နေ့အတွင်းမှာဘဝတွေ့တယ်မယ်အလိုပြည့်စုံမယ်ရည်မှန်းချက်အောင်မြင်မယ်မိကောင်းဆွေကောင်းထောက်ကူရမယ်စုပေါင်းလုပ်ငန်းချိုးပေးမယ်မိသားစုနဲ့ပတ်သက်တဲ့ကောင်းသောသတင်းစကားကြုံမယ်မင်္ဂလာကိစ္စများကူညီပတ်သက်ပေးရလိမ့်မယ်အခက်အခဲကြတဲ့ကထိုးပေါက်ပြီးဘဝတလန်းကိုဖယ်နေနိုင်တယ်ရှင်မချက်စစ်တွေကိုရှေ့တိုးလွတ်၍ကောင်းသောကျိုးကျေးဇူးကိုတရက်နေ့မှာခစားရရှိ။နှစ်ရက်နေ့မှာခီးကိစ္စအစဉ်ပြေမဲ့လူမျိုးခွဲချိုးပေး။သုံးရက်နေ့ဝေးချေးကံကောင်းခြင်းလက်ဖွင့်ခြင်းကိုကြောမယ်။လေးရက်နေ့မှာရန်တိုက်ခနေနဲ့ဂျုံတတ်တဲ့မတော်တဆနေကူးဆက်မယ်။ငါးရက်နေ့မှာပေါ်ပေါက်တဲ့ခွေရည်တွေကိုလက်ခံပြီးတော့ဘဝတလန်ကတလန်ကိုဂျုံနိုင်တယ်။၆ရက်နေ့ရပိုင်ခွေတွေပြန်ရမယ်။အလုံးစုံခက်ခဲတွေကျော်လွှားနိုင်မယ်။နေ့တနိုင်နဲ့နောက်ပိုင်းသတိထားမယ်သူဖြင့်တနိုင်ခွဲနဲ့သုံးနိုင်ကြသွားလာကူဆက်ရမယ်အနောက်ရက်ကိုတည်သွားစဉ်နဲ့ရှိတတ်တဲ့ခொနည်းနေ့မှာစူပေါင်းလုပ်ငန်းချိုးပေးမယ်ဘဝချင်းနေမြင်မသွားမယ်ရပိုင်ခွင့်နေလက်ဝဲပြန်ရပြီးတော့တိုးတက်ချင်းကြုံမယ်မြောက်ရက်ကိုတည်သွားစဉ်နဲ့ဖြစ်တတ်တဲ့ဆယ်နိုင်ခွဲနဲ့ဆယ်နှစ်နိုင်ကြမှာအသွမ်းလန်နေထိုင်ကူဆက်ရမှာဖြစ်တဲ့တနင်္လာနေ့သောကြာနေ့ငါနေ့မွေးသူတွေကောင်းချိုးပေးတယ်ဇာတာပတိစနေမွေးသူတွေဒုက္ခပေးတတ်တယ်6ခုကိုကနံအကျိုးပေးတယ်အပြာရောင်ပန်းရောင်နှုတ်နေရောင်တွေသုံးပြီးအလိုရှိရာကိစ္စဆောင်ရွက်ပါအနီအောင်ဖဲကျိုးတစ်ခုကိုရေမွေးဖြန်းပြီးလူနဲ့ဆောင်ပါလက်ဖွင့်ကံဖွင့်ခြင်းကိုကြုံကျေးဇူးတင်ပါတယ်